အားလုံးပဲမင်္ဂလာပါ။အွန်လိုင်းဝိပဿနာသင်တန်းမှာအကျိုးဆိုပါရစေ။ဦးဇင်းကဥခေမှာတည်တည်ပါ။သင်တန်းမှာစတင်ပြီးတရားဤမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ိုးဥချကတော်ပါ၏အရှင်ဘုရား။အခုပြောရမှာအမဂ္ဂင်၈ပါးမှာတဏ္မာဝါယမ။တဏ္မာကမှန်ကန်စွာဝါယမဆိုတာအာထုတ်တာ။မှန်ကန်စွာအာထုတ်ခြင်း။မှန်ကန်စွာအာထုတ်တယ်ဆိုတာကဘာကိုပြောတာလဲ။နော်တော့ဝိရိယကိုပြောတာပါပဲ။မင်္ဂလာစွာအားထုတ်ခြင်းဝိရိယတရားကိုကောင်းဝိရိယကိုကောင်းအောင်တမတ်ပဒံ၄ပါးမှန်ကန်တဲ့အားထုတ်မှုစူးစမ်းမှုအားထုတ်မှုဒီအားထုတ်မှုလေးကမှန်တယ်လို့ချီးကျူးရတဲ့အားထုတ်မှုမျိုးဘယ်လိုဟာကိုပြောရလဲဆိုရင်နံပါတ်၁မဖြစ်သေးသောအကုသိုလ်တွေမဖြစ်အောင်စူးစမ်းအားထုတ်အောင်ဥမာကိုကအချင်း၄ပါးလေးတော့တတ်ဘူးတယ်အဲ့အဘာဏတိပါဒါတော့လုပ်ဘူးတယ်အကျွဲတွေနှောင်းတွေမတတ်ဘူးလူမတတ်ဘူးဆိုရင်ဒါအဲ့အကုသိုလ်ကမဖြစ်သေးတဲ့အကုသိုလ်ပဲအဲ့ဒီအားလုံးမျိုးမလုပ်ဘူးတဲ့အကုသိုလ်မျိုးလေငါတော့ဟိုမလုပ်တော့ပါဘူးဟဲ့ထပ်ပြီးတော့ဒါတွေတော်တော်ပြီဒါမလုပ်ဘူးမဲ့တူတူမလုပ်တော့ပါဘူးအဲ့လိုမျိုးအာထုတ်တယ်အဲ့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်နံပါတ်2ကျတော့ဖြစ်ပြီးသားအကုသိုလ်တွေကိုပယ်အောင်ဖြစ်ပြီးသားအကုသိုလ်ဖြစ်ပြီးတဲ့အကုသိုလ်ဥမာအရက်တောက်ဖူးလဲတော်တော်ပြီနောက်မတောက်တော့ဘူးချင်းနေပါလေရိုက်ဖူးတယ်တော်တော်ပြီနောက်ထပ်ကမရိုက်တော့ဘူးဒါလုပ်တော့လုပ်ဖူးတယ်လုပ်ဖူးတဲ့အကုသိုလ်တွေအဲ့ထပ်မလုပ်တော့ဘူးဆိုပယ်နိုင်ဖို့ပယ်ဖို့စူးစမ်းအာထုတ်ရမယ်အဲ့ဒါသမ္မတ်ပဒဝိရိယပဲနံပါတ်3မဖြစ်သေးသောကုသိုလ်ကိုဖြစ်စေရန်ဟာကိုကဝိပဿနာမရှိဘူးသေးဘူးဘာရတဏ္ဍာမှာဝိပဿနာဉာဏ်နေမရဘူးသေးဘူးဒါဆိုအဲ့ဝိပဿနာဉာဏ်ကမရဘူးသေးဘူးဆိုဝိပဿနာမဖြစ်သေးတဲ့ကုသိုလ်ပဲတန်တရားတစ်ချောင်းလုံးမှာတော့မဉ္ဇဉ်ဖုန်ဉာဏ်တစ်ခါမှမရဘူးသေးပါဘူးဒါဆိုရင်တော့မဉ္ဇဉ်ဖုန်ဉာဏ်ဟာဒါမဖြစ်သေးတဲ့ကုသိုလ်ပဲဒါဆိုဝိပဿနာဉာဏ်နေဖြစ်အောင်မဉ္ဇဉ်ဖုန်ဉာဏ်နေဖြစ်အောင်မလုပ်သေးတဲ့ကုသိုလ်တွေကလုံးပဲနော်အလှတန်းနေဆိုလဲဒီတိုင်းပဲပေါ့ငါတော့ဒါတွေမလှဘူးသေးဘူးဒါလုံးဦးမှာဟဲ့ငါတော့ဒီသီလတွေကဒီလိုမျိုးမကျင့်ဘူးသေးဘူးကျင့်ဦးမှာဟဲ့ငါတော့တရားစခန်းတွေမဝင်ဘူးသေးဘူးဝင်ဦးမှာဟဲ့မဖြစ်သေးတဲ့ကုသိုလ်တွေပြန်အားထုတ်မယ်အဓိကကတော့မှတ်ပေါ့နော်အမညာဖွညာတွေကတော့တန်ညာတို့ချောင်းလုံးမှာတော့မဖြစ်ဘူးသေးဘူးကြိုးစားမယ်အားထုတ်မယ်အဲ့ဒါကိုသံမာဝါယမအမှန်ကန်တဲ့ကြိုးစားအားထုတ်မှုပါနောက်နံပါတ်4ဖြစ်ပြီးသောကုသိုလ်တွေတိုးပါရဖြစ်ပြီးသားကုသိုလ်တွေဥမာတရားအားထုတ်တယ်ဆိုရင်ဖြစ်ဘူးတဲ့အကုဖြစ်ဘူးတဲ့ကုသိုလ်တွေအင်္ဂါဟိုတော့ကအားထုတ်တော့ကဖြစ်ပြမြင်ဘူးတယ်ဟိုထာတရားထိုင်တော့ကတမာရီကောင်းကောင်းရတယ်ဖြစ်တော့ဖြစ်ဘူးတယ်ဒါပေမဲ့ခုနောက်ပိုင်းကျတော့မရတော့ဘူးအာဖြစ်ဘူးသားကုသိုလ်တွေထပ်ပြီးတော့ဒါတွေတိုးပွားလောင်ထပ်ပြီးတော့ထပ်ဖြစ်နေအောင်ကလုံးပဲဖြစ်ပြမြင်တဲ့ညာဟိုတော့ကမြင်ဘူးတဲ့ညာရဘူးတဲ့အဲ့ဒီတော့ကကောင်းကောင်းမြင်ခဲ့တယ်ဒါလေးခုတော့ကဒီလိုမရပဲဖြစ်နေတယ်ငါစူးစမ်းအောင်ပဲထပ်ပြီးတော့စူးစမ်းအောင်ပဲဟဲ့ဖြစ်ပြီးသားကုသိုလ်တွေတိုးပွားလာဖို့ဒါစူးစမ်းအားထုတ်တယ်အဲ့တော့ဒီလေးခုဟာတမတ်ပဒံ၄ပါးလို့ခေါ်ပါတယ်အဲ့တော့တရားထိုင်နေတယ်တရားအထုတ်နေတယ်ဆိုရင်ကိုပဲတမဝါယမပါပါပြီအဲဝေလေသီထွက်လေသီဝေလေသီထွက်လေသီဒီအာယုံပါစူးစားနေတယ်နော်စူးစားနေတယ်ဆိုရင်ဒါဝိရိယပါပါပြီတမဝါယမပါတယ်အစိတ်လေးတွေပေါ်အောင်လိုက်သိတယ်အော်ဒီဟာလေးကိုသိတယ်ဒါလေးကစိတ်ပဲဒါလေးကချောင်းဆိုးခြင်းနဲ့စိတ်ပဲဒါလေးကအတန်ကြားတဲ့စိတ်ပဲဒါလေးကဟိုရောက်တရားရောက်တဲ့စိတ်ပဲဒါလေးကပြန့်လွင့်သွားတဲ့စိတ်ပဲအော်ဒါကဘာရှိရရင်ကောင်းမလဲလို့ရှာနေတဲ့စိတ်ပဲအဲ့လိုလိုက်ပြီးတော့တတိထားတိပေးနေမှာဆိုရင်လေအဲ့ဒီပုံမှာစူးစားမှုဝိရိယပါနေပါတယ်အပြတ်မမြင်သေးရင်တော့မှအဖြစ်မြင်နေရင်ရုပ်ကိုရုပ်ပဲဝေဒနာကိုဝေဒနာပဲစိတ်ကိုစိတ်ပဲအဖြစ်မြင်နေသေးတယ်အဖြစ်မြင်နေတယ်ဆိုရင်ကိုပဲတဏ္မာဝါယမပါနေပါပြီဒီလေးချက်လုံးကိုဆောင်ရွက်နေပါတယ်ဒါတဏ္မပဒံ၄ပါးပါနော်တရားကိုကတော့ဒါဝိရိယကိုကောက်ရပါတယ်မှန်ကန်စွာအားထုတ်ခြင်းတဏ္မာဝါယမပါအားလုံးသောတရားကမ္မအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှင့်ပြအကျမ်းမှချမ်းသာပေးရန်ခင်ကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားထုတရားမြတ်များလင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားထုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ